2024ခုနှစ်အတွက်အရန်တသားစုစုံရေးမိန်ကိုရုရှားသမ္မတပူတင်ကထုတ်ပြန်လိုက်ပါတယ်2024ခုနှစ်အတွက်အရန်တသားစုစုံရေးနဲ့စစ်သင်တန်းပေးရေးမိန်ကိုရုရှားသမ္မတပူတင်ကမလ1ရက်နေ့မှာလက်မှတ်ရေးထိုးထုတ်ပြန်လိုက်ပါတယ်အရန်တသားအဖြစ်စင့်ခေါ်စုစုံခံရမယ့်သူတွေဟာရုရှားသမ္မတအမျိုးသားမျိုးစုံတပ်ပြည်내ကောက်ကွယ်ရေးနဲ့နိုင်ငံတော်လုံခြုံရေးဆိုင်ရာအဖွဲ့တွေမှာတာဝန်ထမ်းဆောင်မှုဖြစ်ပြီးအရန်တသားတွေအတွက်စည်ရေးလေ့ကျင့်မှုကိုလည်းကောက်ကွယ်ဦးကြီးဌာနကအကောင်းဆုံးအကောင့်ထက်ဖော်ဆောင်ရမယ်ဆိုပါတယ်အရန်တသားတွေကိုလုံးဝရှေ့တန်းမပို့ဘူးလို့သမ္မတပူတင်ကပြောနေပါတယ်အရန်တသားစင့်ခေါ်တာဟာနိုင်ငံတော်ကောက်ကွယ်ရေးအတွက်နှစ်ဆင့်ပြုလုပ်နေကြပုံမှန်ဆောင်ရွက်တာဖြစ်ပြီးတသားသစ်အဖြစ်စင့်ခေါ်ခံရသူတွေဟာစစ်သည်နဲ့အနည်းဆုံး2လတက်ပြီးသက်ဆိုင်ရာမိမိတို့တာဝန်ကြရာဌာနတွေမှာအနည်းဆုံးတစ်နှစ်တာဝန်ထမ်းဆောင်ရမယ်လို့ပူတင်ရဲ့မိန့်ကြေညာချက်မှာဖော်ပြထားပါတယ်အရန်တသားရေအတွက်ဘယ်လောက်တော့စုဆောင်ရမယ်ဆိုတာကိုတော့ကြေညာချက်မှာဖော်ပြမထားပါဘူးရုရှားနိုင်ငံကလူငယ်လူရဲတော်များများကတော့ရုရှားစစ်တပ်မှာဝင်ရောက်မှုမထမ်းလို့ကြပဲယူကရိန်းစစ်မြေပြင်ကိုပို့ခံရမှုတွေရှိနေတယ်ဆိုတဲ့သတင်းတွေကြောင့်နိုင်ငံတကာကနေထွက်ပြေးဖို့ကြိုးစားသူတွေအများအပြားရှိပါတယ်။အဲဒီနိုင်ငံတွေကိုတင်းချောင်းနေတဲ့ရုရှားနိုင်ငံသားအများအပြားရှိပါတယ်။အများစုကတော့လူငယ်လူရွယ်လေးတွေဖြစ်ပါတယ်။ဒီလိုတင်းချောင်းနေတဲ့နဲ့ပတ်သက်ပြီးရုရှားကရမလင်နန်တော်ကတော့မစိုးရင်ကြဖို့စစ်မှုထမ်းရမယ်ဆိုရင်လေရှေ့တန်းယူကရိန်းစစ်မြေပြင်ကိုပို့မှာမဟုတ်ပဲနောက်တန်းမှာပဲတာဝန်ချုပ်ကိုသာပို့ပါထမ်းဆောင်မှာဖြစ်တယ်လို့ပြောပါတယ်ဒီလိုပြောပေမဲ့လက်မခံတဲ့လူငယ်လူရွယ်တွေကတော့ထွက်ခွာစမြဲဖြစ်ပါတယ်အဲ့ဒီလိုမျိုးထွက်ခွာတဲ့လူငယ်လူရွယ်တွေကိုရုရှားတန်ရုံမှာတကယ်လို့ passport လာရောက်တက်တန်းတို့ပါကတက်တန်းမတိုးပေးဘူးဒါအပြင်အဲ့ဒီလိုမျိုးထွက်ပြေးတဲ့လူငယ်တွေရဲ့စီရင်ကိုမှတ်ထားပြီးရုရှားနိုင်ငံသားဖြစ်ကနေပါပယ်ဖြတ်သွားမယ်ဆိုပြီးသမ္မတပူတင်ကချင်းချောက်ထားတာဖြစ်ပါတယ်နေဆက်ကိုရုရှားနိုင်ငံကလူငယ်တော်များကတော့လမ်းကြောင်းမျိုးကနေထွက်ခွာလျက်ရှိပါတယ်